မင်္ဂလာပါခင်ဗျာပရလောကဝိဒုဆက်လန်လေးကိုတင်ဆက်ပြရမှာချင်းကြာရလို့လာပါပြီတင်ညာတင်ဆက်ပြမစလန်လေးကတော့ဆိုင်းရီတူကိုဝင်းတင်ရေသုံးဘောကလူဝင်စားဆိုတော့ပရလောကဇလန်လေးကိုတင်ဆက်ပြတွားတော့မှာပဲဖြစ်ပါတယ် သောကလုံဝင်စားတွေကြောင်းကိုမဂဇင်းစာဆောင်တဲ့ဒီမှာဖက်ရှင်မှတ်သားရဟူတယ်။လူတချို့ကလေခင်ဘွားကတည်လုံပြီတော့အခုဘွားမှာလေခင်ဘွားအကြောင်းဓာတ်ရဲ့ကိုမှတ်မိပြီပြန်လဲပြပြတဲ့လုံဝင်စားတော်တော်များရှိခေပါတယ်။အဲဒီဟိုတိတ်ဘွားအကြောင်းဓာတ်ရဲ့မှတ်မိနေခြင်းကိုစာဒိတ်တရာညံလို့ခေါ်တယ်။အဲ့လိုလုံဝင်စားတို့ရဲ့ကြောင်းကိုဖတ်ရဗျးများလာတဲ့ကာကျွန်တော်လေလုံဝင်စားတွေကြောင်းကိုစိုက်ဝန်စာလားတယ်။ ဒါကြောင့်ကျွန်တော်တို့ညနေမှာဘယ်လိုလူဝင်စားတွေရှိလဲလို့စဆုပ်ကြည့်မိတဲ့အခါလူဝင်စားတတော်များများကိုတွေ့ရပြီးတော့တ रु ထဲမှာမှထူးခြားတဲ့သုံးဘဝလူဝင်စားတုပ်အုပ်ကိုတွေ့ခဲ့ရတယ်။အဲ့ဒီလူဝင်စားကတခြားလူဝင်စားတွေလိုချိန်ဘဝတဘဝတွေကိုသာတစ်ရှိမှတ်မိနေတာမဟုတ်ဘူး။အတိတ်ဘဝကဘဝနှဘဝကိုပြန်လဲပြပြမှတ်မိနေတာကိုအံ့ဩဝယ်တွေ့ခဲ့ရတယ်။သူ့နာမည်ကတော့ကိုလှတိုးလို့ခေါ်ပါတယ် အခုလေ children, ာက်တော့ကအသက်၄၀နီးရှိပြီကျွန်တော်နဲ့ငယ်တငယ်ချင်းចောင်းနေပတ်ရွှွန်တော်ပုံတော်ထဲမှာအတူကစားပတ်အဲ့တုန်းကသူကလူဝင်စားဆိုတာတော့ပဲသိခဲ့ရတာအခုလောက်ကောင်းကောင်းမသိခဲ့ဘူးကျွန်တော်တို့ကလည်းကလေးဘဝတွေဆိုတော့ဒါတွေကိုသိပြီးတော့စိတ်မဝင်စားခဲ့ဘူးအခုကျွန်တော်စားတွေရေးလာမှသာသူ့အကြောင်းကိုသိဝင်စားလာခြင်းဖြစ်ပါတယ်ဒါနဲ့ကျွန်တော်သူ့အကြောင်းကိုစာရေးခြင်းလို့သူ့တံအလှရောက်တယ်ဆက်ဆက်နေပေမဲ့သူ့ကိုအိမ်မှာတွေ့ခဲ့တယ် တော့နေတူသူ့အမေအဖွာတော်မြရင်မအိမ်မှာရှိတယ်။ဟာ။စား ấy เสียပါလား။ဘာကိစ္စရှိလို့လဲ။ဟာမင်းကလေကွာ။ကိစ္စရှိမှလာရမလား။လုံမနေနေကွာအကြောင်း tilde တွေဟိတ်ကော။ကျွန်တော်ဘာမှပြန်မပြောတော့ပဲ။လှတိုးရမြအဖွာတော်မြရင်အနားကိုသွားပြီးထိုင်လိုက်ပါရ။အဖွာနေကောင်းရဲ့လား။ဟဲ့နေမတွေ့လဲ။အဖွာကအသက်80ကျော်ဖြစ်နေပြီမဲတောင်မိုးတစ်ချောင်းနဲ့ ตั้วလာနိုင်တော့เเน่ะบ่แม่นอเมียอายุอ่อนกะได๋บ่กองดอกตุกอะหน้ากะกัดปิ๊ดตะจาจิปิ๊ดอ๋อติบิติบิมิ้นบ่เว้มห่อหล่าဟုတ်เกาะพ้อจนอเต้จินดาลิเนเน่ชิหลบ๋าอภวารุเน่ตุยหอมโลลาเกด๋าจนอสกาจอมเเม่หล่าโตกะเท็นดาบ่กัวมิ้นลูกกองบ่แซซูมเล่เฮ้ๆต้งเง้จิงกะเลยกัวเน่เน่จายหิงท้ายหิงไดบ่เม่ တော်ဆမှာကဟုတ်တယ်မဟုတ်ဖယ်နဲ့ဘာတိကျနေတာရှိလဲမင်းကြတဲ့စကားကြောင့်လှတိုးကအံဩသွားတယ်။ဘာငါအကြောင်းဟုတ်လားအေးဟုတ်တယ်မင်းကငါအကြောင်းသိရအောင်ငါ့မှာထူချတာဘာစီလိုလဲဒီလိုကွာငါလူဝင်စားတွေအကြောင်းကိုစာရေးချင်လို့အဲ့ဒါရွာထဲမှာလိမ့်လာကြည့်တော့နှစ်ဘွားပြန်လူဝင်စားတွေကတော့၄၅၆ယောက်တွေ့ရတယ်။အဲ့ထဲမှာမှမင်းကသူများတွေလို မဘွားပြပြလူဝင်စားမဟုတ်ပဲနဲ့တုံးဘွားပြလူဝင်စားလို့သိရတယ်။ဒါကြောင့်မင်းကြောင့်ငါစာရေးချင်လို့ဟာဒီကောင်းกว่าအဲ့လိုပြောပြီးတော့ရေတယ်။ပြီးတော့မှအဲ့ဒီကြောင့်တွေကသိပြောလို့မကောင်းဘူးကွာ။အဲ့ဒီကြောင့်တွေပြန်ပြောပြရင်ခေါင်းလည်းငူလာတယ်။ဒီလိုလုပ်ကွာအမေကိုမေးငါကလှူတဲ့နေရာတော့ပဲဝင်ပြောမယ်။ဟာမင်းကလေကွာအဖွားကိုအားနာစရာရပါတယ်ကသ အဖွားပြောပြပါမယ်။အဲ့လိုပြောဆိုပြီးတော့အခုလိုပြောပြတယ်။ဒီလိုကိုယ့်အဖွားတို့မှာပထမဆုံးတမီလီတယောက်တွေ့တယ်။သူ့နာမည်ကမဆက်လာလို့ခေါ်တယ်။နာမည်နဲ့လိုက်အောင်လေလူကလာတယ်။သူ့ကို၄တန်းအောင်ရအောင်လုပ်ပေးကြောင်းထားခဲ့ရတာ။ကြောင်းကတော့တော့အဖွားတို့နဲ့တူတောင်းရလုပ်တယ်။အဲ့လိုဝိုင်းကူလုပ်ပေးရင်တနေ့မှာဝါကောင်လာတယ်။လှည့်ဆဲလိုက်တာ ไอ้นี่ก็นี่ก็แลพูยีก็แลพูเนี่ยเลสายก็เปียนญาปะแลยอกยอဖြားတယ်ဖြားတာကတော့ချွေးငုပ်ตွေးငုပ်ပြီးဖြားတာအဲ့လိုဖြားပြီးတော့နောက်နှစ်မနဲ့အင်းရှိကိုပြပေါ်มาမြင်တာတည်းအဲ့ချိန်မှာมูတယ်มูတယ်ဆိုပြီးတော့ကိုပြပေါ်ကနေအောက်ကိုဆောက်ထိုးច ાડ ွားတယ်သူ့ច ાડ ွားမှန်တိလို့ပြပြီးထုလိုက်တော့သမီးလေးကအသက်မရှိတော့ဘူးအဲ့တော့ကအပွားတွေကယူမတက်ပဲ tau temiu so raw po su da bo kwe dilo ne tu pisi de ko butu ko ma kai ma khan ge bo tu tha ge de dai chi ya le ya ma pyae tai na ge de tu song twa raw atat ka san nga hne ba shi de da naw le nga la ja raw tu ga aim ma pe de aim ma the ma tu te tung ga a law pin tha de dai ta na kha de ga le phwe ni da tan ni ga le da kaung long whe ni de tu ga a mi သမီးအမေလိုနဲ့ပြန်နေချင်တယ်ပြန်လာနေမယ်နော်အမေကတော့ပြန်လာဖို့သမီးကိုယ့်ရင်ကိုပြန်လာတာပဲဘာဖြစ်လဲပြန်လာကလေးအဲ့လိုပြောလိုက်ရောသူလည်းကြောက်သွားတယ်ဒါမှတော့ဒီလိုနဲ့အဖွားကနောက်ထပ်ဒါလေးတယောက်မွေးတယ်အဖွားတော့ကပြောနေတာသေသွားတဲ့သမီးလေးကဒါလေးဖြစ်နေပြန်လာသေးဆိုပြီးတော့လေးအဲ့ဒီဒါလေးကိုတော့မောင်တိုးဝင်းလို့နာမည်ပေးလိုက်တယ်အဖွားက စကားပြောလို့မောတော့တာလားတမမဟုတ်အတိတ်ကစိတ်မကောင်းစရာအကြောင်းတွေကိုပြန်ပြောပြနေရလို့စိတ်မကောင်းလို့ပဲလားစကားခဏဖြတ်ပြီးတော့တပင်တစ်ချက်ချတယ်အဲ့ဒီကိုတိုးဝင်းကရောသူကမထက်လာပါဆိုတာဘယ်လိုလုပ်ပြီးတည်ထားလဲဒီလိုကိုစကားပြောတဲ့ဆရာကသာပြီးစကားပြောရင် main ကလေးယူလို့ပြောတယ်ကစားပြန်တော့လေ main ကလေးယူနေပဲကစားတယ်ဒါနဲ့ သူစကားကောင်းကောင်းပြောတတ်တဲ့ရွယ်ရောက်လာတော့သူကအင်ရှိကိုပြင်တာကိုမတော်ရည်ဘူးလေကြောက်တဲတဲ့သူကအဲ့ဒီဘော်ကနေမျက်နှာတည့်ရင်လိမ့်ချခဲ့တာလို့ပြောတယ်။ဒါနဲ့အဖွားတို့ကလည်းမသိချင်အောင်ဆောင်းပြီးတော့ငင်းကဘယ်တုန်းကလိမ့်ချဖို့တုံးလေအဲ့လိုမင်လိုက်တော့သူမင်းမကောင်းနေတော့မျက်နှာတက်လိုက်တာလိမ့်ချတာတဲ့မင်းဘယ်တုန်းကနေမကောင်းဘူးလို့လဲငင်းကဘယ်တုန်းလဲအဲ့လိုဆောင်းပြီးတော့သူ့နမဲကလလလယ်ဆိုင်ကပြန် ရမှာဖရာ။နောက်နေ့မျက်နှာတက်ခါလိမ့်ကြတာအဲ့လိုသူကပြောတယ်။နေကငါသမီးလှလာဆိုရင်နေအဝတ်စားတွေယူပြစမ်းဆိုတော့သူကသမီးလေးရဲ့ဝတ်စားတွေကိုအကုန်လုံးထုတ်ပြတယ်။အရင်ဘွားကသူ့နှဲတူလေးစိုက်ခိုက်တဲ့တန့်ငယ်ချင်းတွေကိုလည်းအကုန်လုံးမှတ်မိတယ်။အဲ့ဒီချိန်လုံးကတော့အဖွားတို့အရန်ကိုဝန်းတာရယ်။ဘာဖြစ်လို့လဲဆိုတော့ကိုသမီးလေးပြန်လာတာသိကြသွားပြီ။ဒီလိုနဲ့မောင်တိုးဝင်းလေးရှင်းနေတာညွဲရောက်တဲ့ခါမှာတော့ ခလဲ့တင်ကစားကြတာကနေအင်ခောင်းရင်ကထမ်းမဘောကိုတတတာထန်းတက်တက်မောင်းတကအဆွေးဆိုတော့မောင်းတပိတ်ကြပြီးတိတ်ဆုံးသွားခဲ့တယ်။သူ့သိတော့အဖွားတို့ကအိမ်မှာမရှိဘူးလေ။လေတုံးကိုသွားနေတာ။အဲ့ဒီကိနုံကအဖွားတို့ကတောကရီပင်တွေဝေခေရပြနေတယ်။ဒီလိုနဲ့အဖွားတို့မှနောက်ထပ်သားလေးတယောက်ထပ်ပြီးတော့ဝင်ခဲ့တယ်။အဲ့ဒါကတော့အခုမင်းရဲ့တင်ငယ်ချင်း မော်လာတော့ပဲ။ဩကျွန်တော်လည်းဝမ်းနေတာ။အံဩထလာမှပြောတတ်ဘူး။ဘာစကားမှမပြောနိုင်။နောက်မှပဲ။ကဲတကယ်ချင်း။အဖေါ်လည်းမတော်မဲ။တိတိကမဲလေကွာ။အေး။မေးမေးလို့တောင်ငါကပြောရမှာ။တိတ်တော့မပြောချင်ဘူးကွာ။ပြောလို့ကောင်းတဲ့စကားတွေလည်းမဟုတ်ပါဘူးကွာ။ဒီလိုကွာ။ငါပထမဦးဆုံးစားပြီးမှတ်မိတာကဟိုမက်လလာဘွားကို စာမှတ်မိတာအမေတို့ကလေထဲကိုသွားပြီးတော့စပါးစိုက်ကြအဲ့လေလေရောက်တော့ငါဒီနေရာကိုရောက်ဖို့တလို့နေဘယ်တုန်းကရောက်ဖို့မှန်းကိုမသိတာနောက်တော့မှငါမက်လှလာဘွားကလေဆိုင်ခေတာတွေလေဆိုင်ကအပြင်တောင်းကစုံပန်းကုတာတွေအဲ့ဓာတွေကိုစားပြီးမှတ်မိတယ်နောက်တော့လေဘိုးရဲ့လေကအုတ်ချပင်နဲ့တေးကိုမှတ်မိတယ် ตาบิเมงาติบัวကိုရောက်တော့အဲ့ဒီတဲနဲ့အုံးချစ်ပင်ကြီးကမရှိတော့ဘူးဟုတ်တယ်ဒါသူကအမေရင်တုန်းကတဲကဒီနားမှာမဟုတ်ဘူး रे လေကွင်းလေမာတဲနားမှာဟာအုံးချစ်ပင်ကြီးရှိတယ်လို့ပြောတယ်အဲ့ဒါတွေကိုစပြောတာနောက်ကြတော့ဘဲလေးစိုက်တုန်းကဘယ်လိုတွေပါတယ်ပြုတ်ကဘဲကလာတယ်စတာတွေကစအကုန်ပြောတာအဖတော်လေအဲ့ဒီအချိန်မှာ1001ရက်ကြည် ဒါနဲ့အဖွားတို့လေမောင်တိုးဝင်းရဲ့ဘွားကိုအစာဖော်မပေးခင်ဘူးသူဘာပြောမလဲမတ်မိအောင်မလားမမတ်မိတော့ဘူးလားဆက်နေနေမောင်တိုးဝင်းချောင်းကမပြောဘဲနဲ့ထားထားတာအဖွားကဆက်မပြောဘဲနဲ့စကားစားခြေလိုက်ပါတယ်ဒါနဲ့တငယ်ချင်းမင်းကတိုးဝင်းဘွားကိုဘယ်လိုဆက်ပြီးတော့မတ်မိတာလဲဒီလိုကွာငါဒီလီတော်ကလည်းပြောင်းရောက်ပြီးတော့လေးငါရက်မှ ไอ้สายติน้องงาอุ๋ลีก็ทันนี่ซะปุ๊ดด้วยทันนี่ฉ่ายังออหลุขอเรท้ําเม็งโกไลท์กว่าတော့ท้ําเม็งကို ያ ွတ်တော့อุ๋ลีကท้ําเม็งမော်ကိုတတ်มาငမိစီတဲမောင်တတ်ပဲကြတာငါကိုမြင်အောင်လိုင်းငာငာမောင်တတ်ပဲကြပူတယ်ဘယ်တုန်းကပါလဲစဉ်းစားတာစဉ်းစားလို့မရဘူးမင်းကလေးဘွားကကိုပစ်ပေါ်ကကြတာကိုမြင်အောင်လိုင်းမောင်တတ်ဝါပဲကြတာကိုမြင်အောင်လိုင်းနေနောက်ကြတော့မှာ ကကိုတိုးဝင်းွားကိုမှတ်မိတော့တာဒါတွေကဟိုးရင်ဘွားတွေကဖြစ်တာတွေပြီဒါတွေကိုတိလာပြီးမှအမေတို့ကိုပြောပြတယ်တင်ငွေချင်းလှတို့ကသူ့စကားဆကိုဖြစ်လိုက်တယ်ဆိုရင်ပဲဟုတ်တယ်သားမင်းတင်ငွေချင်းကအဖွားတို့ကိုအဲ့ဒီကြောင့်တွေပြောပြတော့အဖွားတို့မှဝန်တာလိုက်ရတာသူ့လင်းကြတော်ကအတူကစားခဲ့ကြတဲ့လူတွေကိုလည်းသူကမှတ်မိတယ်အဲ့ဒီလူတွေနဲ့တွေ့ရင်အဲ့ဒီဘွားကခေါ်စလိုမျိုးပဲခေါ်တယ်အဖွားတို့ကဝန်တာရတယ် pero penima mya ngata le ba phi au mle so le twi ka le di ni ti twi pi do so yi ni ya do me hpa ba le phwa a phwa do so yi me so le so yin sia akhu lo me pya pya da ko le jesus te ma de ke te ngi chin nga min chang mo sa yi me ti tha ba ko min chang so pi do tu ka yan ni ba de phi nai no min tat paw ma tha chin le ma lo pa nai ko ငါကျောင်းဆိုင်အေးအရင်တော့ပါတော့ပေါ့တကယ်လို့မောင်ကြီးတို့တွေ့ခြင်းတဲ့သူရှင်းတော့ခေါ်ခဲ့ပေါ့ကွာအခုမင်းကိုရှင်းပြတလို့တိတ်ချရှင်းပြပါမယ်လောက်ကငါးမြချင်းကိုအရန်ကိုဝါသနာပါတူတယောက်ဖြစ်ပါတယ်ဝါသနာပါလွန်းထတာကြောင့်မိတွေချောင်းတွေ GIN တွေကိုတွားပြီတော့တနေကုန်တနေကန်ထိုင်ပြီတော့ငါးမြလေးရှိတယ်စည်းဝါးကြီးမပြေလက်တဲ့ကြောင့်ငါးမြချင်းတော့မဟုတ်ဘူး လှအောင်ရဲ့မိဘာတွေကလှအောင်ငားများတာကိုမကြိုက်ကြဘူးဒါပေမဲ့လည်းပြောဆိုလို့မရတာကြောင့်မျွတ်ထားကြပါတယ်။ဖမ်းလို့ရတဲ့ငားတွေကိုမိဘာတွေကမကြိုက်တာကြောင့်အိမ်ကိုပဲတော့ခါမှာယူဆောင်တော့ရှိဘူး။ဆွေမျိုးတွေနဲ့အင်းဒီနှချင်းတွေဝေဝေပေးပစ်တယ်။နေတိုင်းနှိလေတယ်။သမေစာပြေးတာနဲ့သူ့ရဲ့လဲဆွေတော်ငများချင်းငစားဘူး။ငားထက်ယံဖွင့်ပစ်ပါတယ်။ချင်းတော်တုံးသူ့ကြိုက်နှစ်သက်လာတဲ့စလိငယ် မြင့်ကြည့်ထထားတဲ့လွဲအိတ်ကိုယူပြီးတော့အိမ်ကနေထွက်တိရှိတယ်။ရုတ်တရက်ပဲကိုတွားလို့ငါးမြမနဲ့မဖြစ်ဘူး။အခုတလောမြင့်နေတဲ့အချိန်မှာငါးမြနေကြဖြစ်ပေမဲ့စိတ်ကြင်နဲ့လာငါသိမရဘူး။ဒါနဲ့ပဲမြေဖက်ကိုမတွားတော့ပဲနဲ့မြို့ရည်မြောက်ဖက်မှာရှိတဲ့ရေကန်ကြီးစီကိုထွက်လာတယ်။အဲ့ဒီရေကန်ကနမိတ်ကောင်းတဲ့တရံမထွက်ပဲနဲ့တဆေချောက်တဲ့ဆိုရဲနမိတ်စုံနဲ့ကြော်ကြနေပါဗါတယ်။ လှအောင်မကြဖို့အရင်ညံတယ်မှာငရံငခုငချီငချင်းနဲ့ငခုံးမဆိုတဲ့ငါးတွေပေါ်မပေါ်လှောက်တရားကံကိုတစ်ချက်ဝကြည့်တယ်ဘတူတူဦးတယောက်ကမှမတွေ့ရဘူးဒါကြောင့်အေအီစစ်စစ်ပင်ငါးမြားရံနေရချလိုက်ပါတယ်တွေ့ပါပြီလက်ပံမိကြီးတပင်ဒီလက်ပံကြီးနှာမှထားပြီးတော့ငါးမြားရံနေရချလိုက်တယ် လက်ပတ်မြင်းကရေဆမ်းမှာပေါင်နေပြီးတော့လက်ပတ်မြင်းကရေထဲမှာရောက်နေတာကြောင့်အမိပေါ်ကိုတက်ပြီးငားမြရင်ပြန်လိုက်တယ်။စည်ပိုလ်လေးကိုမြင်းကြီးပါးစက်မှာခဲပြီးတော့ငဆာကုန်းငယ်များချင်းမှချီခါရေထဲကိုပြေးချလိုက်ပြီးတော့အေးစိစောနဲ့ငားမြနိုင်လိုက်တယ်။လှောင်ငားမြနေတာအချိန်တော်ကြပြီဖြစ်ပါရဲ့။မကြာခင်မှာပဲမောင်းတော့မယ်။ငားတွေကအလွန်ရတာကြောင့်ပြောင်းရင်စိတ်မရှိသေးဘူး။အချိန်မှာသူ့နောက်ကခြေတန်လို့ သက်သက်ကြားလိုက်ရတယ်တိရွှေ၆ရက်ဘက်ကလူတယောက်နင်းပြရှောက်လာတယ်လို့အတန်တွေကြားရတယ်သူ့နောက်၆ကိုအစုံတယောက်ကစိုက်ကြည့်တယ်လို့ခံစားမိတယ်အရင်ကငမကြောက်ဖို့အခုမှကြောက်စိတ်တွေတဖြည်းဖြည်းနဲ့ဝင်လာတယ်ပြန်တော့မယ့်လို့ဆုံးဖြတ်ပြီးတော့ပစ္စည်းတွေကိုတင်တော့နောက်ကိုလှည့်ကြည့်လိုက်တဲ့အခါသူ့နောက်မှာအသက်၃၀ဝန်းကျင်ရှိတဲ့မိမပြိုတူကသူ့မကိုမြင်လိုက်ရတဲ့အခါ လှအိုးတရက်ခလစားတွေပြောင်းပြန်ဖြစ်သွားတဲ့အထိကြောက်လန့်သွားပြီလေလှအိုးမြင်လိုက်ရတဲ့သူမရဲ့မျက်နှာကရုတ်တရက်ဆင်းမဲ့ဖြစ်နေတဲ့မျက်နှာကြီးနဲ့မျက်လုံးတွေကအပြင်းကိုမှတ်မှတ်ရွတ်ကြည့်နေပါလေလှအိုးဘက်ကိုလက်ညှိုးထိုးပြီးတော့"ငါနေရမှာငါလာမျှတာမကြည့်နဲ့ဟိုငါးငါးတွေအကုန်ပြန်ထားခဲ့ဆိုတဲ့အသံနဲ့မျက်ကြီးနဲ့ပြောလိုက်တဲ့ထံကြောင့်လှအိုးတယောက်ပြေးဆင်းဒီကိုတောင်မယူနိုင်တော့ပဲနဲ့ အင်ကိုတုတ်ချစ်ထိမီတော့ပြေးကြရပါတယ်။အင်ကိုရောက်တဲ့အခါတသိမကြီးတသိမကြီးလက်ညှိုးထိုးပြီး ng ားတွေကိုပြန်တောင်းနေတယ်။ကဲကြပါအောင်ကဲကြပါအောင်ဗျ။ဘလုံးမထွေးပြပြီးတော့တရီလက်သွားတယ်။အင်ကလူတွေလဲပယိယီတိုက်တယ်။ပယိယီပြန်ပြီးတော့ဘုံကြီးပင်ကပယိယီယူချနေလှအုပ်ရဲ့မိပါရိနဲ့ဆွေမျိုးတွေအားလုံးအလုံးရှုပ်ကုန်တယ်။အဲ့လိုပယိိတကူတော့ကြောင့်လှအုပ်ပြန်ပြီးတရီရလာတဲ့အခါ เจ้าก็အဲ့ဒီအချိန်ကစပြီးတော့သူ့ဝဒနာပါတဲ့ငါးမြាច់ကိုထာဝရစွန့်လိုက်ပါတယ်ဒီမှာဒီမယ်ကျွန်တော်တင်ဆက်ပြခဲ့တဲ့ဖြစ်ရမှပရလောကစတဲ့လေးပြီးဆုံးပါ ಬಿ နောက်ထောင်တူမိတ်ဆွေများလေးကိုစိတ်နှစ်ဖြာခြင်းမှာချမ်းသာရောက်မို့ကြပါစေခင်ဗျာ